အနာပိဇာရဲ့လှူရှာမှုစီးတံမှာပေါင်းတဲ့ဝန်ထမ်းတွေထောက်ပံ့ဖို့မြို့သားညွေဆွေရအန်ဂျီကရောင်းချတဲ့ຫນွေဥတီဟာစံသကာလ9ရက်အတွင်းဆောင်ရွက်နှစ်သိန်းခွဲရောင်းချနိုင်ခဲ့တယ်လို့အန်ဂျီရဲ့စီမံကိန်းပဏာရေးနဲ့ရှင်နေမြို့နံမှုဝန်ကြီးဦးတင်ထွန်းနိုင်ကပြောပါတယ်။အခုလ20ရက်နေ့ကပြုလုပ်ခဲ့တဲ့အန်ဂျီရဲ့တရင်းသားရှင်လင်းဘက်မှာပြောကြားခဲ့တာဖြစ်ပြီးဒါဟာရောင်းချတ
ပါတယ် system maintain လုပ်ကိုကျွန်တော်တို့ target ထားတာကတော့ဟိုကျွန်တော်တို့2 weeks ပေါ့နော်ဟိုရက်သက်တစ်ပတ်နှစ်ပတ်လောက်အတွင်းမှာကျွန်တော်တို့ pilot project ကဂျုံခဲ့ရတယ်ပေါ့လीဂျုံခဲ့ရတဲ့အားနည်းချက်အားသာချက်တွေရေလူညိုရေးပိုင်းဆိုင်ရာကျွန်တော်တို့အားနည်းချက်အားသာချက်တွေကိုကျွန်တော်တို့ပြန်လည်သုံးသပ်ပြီးတော့ပုံမကောင်းပုံပြီးတော့ပုံမလုံးဂျုံနဲ့ကျွန်တော်တို့ပုံစံနဲ့ပေါ့လीကျွန်တော်တို့ရဲ့ online လုပ်ချင်ဒီဥတီကိုကြာခင်မှာကျွန်တော်တို့ဒီလိုရှေ့မှောက်ပေါ့နော်ပြည်သူအားကုန်းနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဟိုကြောင်းချသွားမှာဖြစ်တယ်ဆိုတာကိုလည်းကျွန်တော်အနေနဲ့ပြည်သူလူထုဒီနေရာနေပြီးတော့တရင်စကားပါချင်ပါတယ်မြို့သားညီညီရဲ့အစိုးရဟာပြီးခဲ့တဲ့အဂုလ6ရက်နေ့ကလမ်းကစားဥပဒေကိုပြင်ဆင်ခဲ့ပြီးရခိုင်အောင်ပါလေထီကိုရုတ်သိမ်းကအွန်လိုင်းလွင့်ချီနေဦးထီကိုပြဋ္ဌာန်းရောင်းချခဲ့တာဖြစ်ပါတယ်ထီလက်မှတ်ရောင်းချငွေရဲ့80ရာခိုင်နှုန်းကိုစီရီယန်သမားတွေထောက်ပံ့မှာဖြစ်ပြီး30ရာခိုင်နှုန်းကိုတော့စုရေးအဖြစ်ပေးရမှာဖြစ်ပါတယ်ကမာမျိုးနဲ့မှနေထိုင်တဲ့မတ်မူနာအေကတော့စီရီယန်သမားတွေထောက်မှတ်ပေးခြင်းလို့နေဦးထီကိုအားပေးဖြစ်တယ်လို့ဆိုပါတယ်။ဒီကအပေါ်မှာဘာလို့နေဦးထီထိုးလဲဆိုတော့သူကစီရီယန်ဝန်ထမ်းတွေစီတိုင်းရောက်တယ်။နောက်ပြီးတော့စစ်ကောင်စီကိုဘာလို့ထီထိုးလဲစစ်ကောင်စီကိုရတဲ့နေနေပေါ့နော်။တိုက်ထုတ်နေရဖြစ်တဲ့ကြောင့်မလို့သူတို့စီကိုကိုယ်နဲ့ပတ်သက်တဲ့ဝင်ငွေကိုနည်းနည်းလေးမှမတရားဘူးပေါ့နော်မရောက်စီရှိဘူး။ပြီးတော့ဟိုဒီနေဦးထီကကျတော့ဟိုစုဝင်နေပြင်မဲ့လို့ဟိုဘလို့ကောင်းလဲ CDM ဝန်ထမ်းနေစီတိုင်းထောက်ပံ့ရရဲ့နောက်ပြီးတော့ကောက်ကူမှုမယ်ဆိုလို့ရှိရင် CDM ဝန်ထမ်းကိုကိုနီးဆက်ရလက်လန်းမိတဲ့လောက်နည်းနည်းလေးပဲချုပ်ငုံပြရပါတော့ຫນွေဥထီထူရအတွက်ကြောင့်မလို့ဒီဒီຫນွေဥထီထူရတဲ့အန်ယူဂျီကဒီစီမံထားတဲ့ဟို CDM ဝန်ထမ်းနေစီကိုတရားရုံးမလို့လဲယုံကြည်လို့ຫນွေဥထီထူရဖြစ်ပါတယ်ဒါပြင်သူ့အနေနဲ့စစ်ကောင်စီကိုအခွန်မရောက်စေချင်လို့အောင်မလေးထီကိုတော့မထိုးဘူးလို့ပြောပါတယ်ပြည်သူတွေရဲ့တပိတ်မှတ်မှုကြောင့်စစ်ကောင်စီရဲ့အောင်မလေးထီဟာအချိန်မီထီမဖွင့်နိုင်တာနဲ့စုချင်းငွေရှင်းချလိုက်ရတဲ့အထိကတောင်းကနေဖြစ်ခဲ့ပါတယ်။မြို့သားညီညွတ်ရေးအစိုးရဟာနေဦးထီစံသက်ကာလ9ရက်အတွင်းရောင်းချလို့ရတဲ့ငွေကြေး80ရာခိုင်နှုန်းကိုစီဒန်သမားတွေတယောက်တစ်သိန်းလုံးထောက်ပံ့မှုပြင်ဆင်နေပါတယ်။အကြအပြင်ပြောမယ်ဆိုလို့ရှိရင်ဒီအတီးပြုတ်အော်ရာအားလုံးကိုကျွန်တော်တို့အနေနဲ့ဟိုတကယ် RSC ပေါ့ HUSC အနေနဲ့ပြောင်းလဲနိုင်ခဲ့မယ်ဆိုရင်တော့အာစုစုပေါင်းရောင်းရငွေဒီကျွန်တော်တို့ဟိုခံမှန်းကြည့်အားဖြင့်ဆိုလို့ရှိရင်ဒီ9ရက်တာကာလမှာသိန်း900လောက်တော့ကျွန်တော်တို့ပြောလို့ရပါတယ်။ဒီသိန်း900လောက်မှာဟိုဒီသိန်း900လောက်မှာကျွန်တော်တို့ကသိန်း3500ကိုကျွန်တော်တို့အနေနဲ့ကဟိုစီရီယံဝန်ထမ်းများကိုကျွန်တော်တို့ဘက်ကနေပြီးတော့ဟိုစီရီယံဝန်ထမ်းများစီကိုကျွန်တော်တို့ဘက်ကနေပြီးတော့ဟိုလွှဲပြောင်းပြီးတော့ဖိပုတ်သွားမှာဖြစ်ပါတယ်။အခုလက်ရှိကျွန်တော်တို့ရထားတဲ့ဒီလက်မှတ်အတီးပြုတ်အော်ဒါ2သိန်းခွဲလောက်ဆိုတဲ့ကိစ္စက HUSC တကယ်ထွက်လာတော့မှသာလေဒီ2သိန်းခွဲကဘလောက်ကျွန်တော်တို့တကယ်လက်တွေ့ဟိုစီရီယံဝန်ထမ်းများစီကိုဒီငွေစည်းဝင်သွားလဲဆိုတာသိမှာဖြစ်ပါတယ်ဒီပညာပြဆိုင်မှုတွေပြုလုပ်နေလို့ຫນွေဥထီရောင်းချမှုကိုနှစ်ပတ်ကြာရနာထမှာဖြစ်ပြီးတော့မြန်မာညညရေးအစိုးရကအစည်းအဝေးပြုစုထားတဲ့စီရီယံဝန်ထမ်းအရေအတွက်၄သိန်း1000ကျော်အတွက်လဲထောက်ပံ့မှုပြင်ဆင်နေတယ်လို့ပြောပါတယ်ခင်ဗျာ